ကျွန်တော်တို့ကြောက်လိုက်ဒီစရနာရှင်ကတော့လည်းနှစ်နှစ်ပဲဝေးချင်းပြင်းနေပြီတဲ့တို့ကြောင့်ဒီမှာပြည်သူများလည်းပါဝင်သေးဖို့ကြောက်လို့ပြောရင်ကျွန်တော်တော့လည်းဒီသမားများကလေဘုံကအားစိုက်ပေးဖို့ကြောက်လို့ရင်တို့ကြောင့်ရဲရဲဤစတိုင်ဖို့မျှော်လင့်တယ်တို့ရဲရဲဤစတိုင်ကြရဲရဲဤစတိုင်ကြရဲရဲဤစတိုင်ကြ